တင်မနာမျိုးသူမျိုးသားနဲ့အနေနဲ့ရရမှာရှိကြတော့အလူရှင်အပေါင်းတို့ရဲ့ကိုယ်သားပြောင်းဝေတော်လက်များပြင်မနာအသင်းကနေပြီးတော့ဒီဘက်ကမကွေးတိုင်းမှာရှိတဲ့ဒီဘေးတင်တဲ့ပြည်သူတွေစားသုံးနိုင်ဖို့အတွက်ကိုအားလုံးရဲ့မုံတွေကိုယ်သားဒီမုံတို့ကိုထူထမ်းပါတယ်ဗျာ။